ဒီကျင်းကတော့သူတို့အတွက်အကောင်းဆုံးအခွင့်အရေးပြန်လဲရရှိခဲ့သလိုသောမတ်တူကေရဲ့အသင်းကဘောလိဝဲမှာပါမီယက်စ်ကို2ခုနဲ့အချိန်ပေါ်မှာ9ပြီးတော့ချန်ပီယံဖြစ်ခဲ့တာပါချယ်စီအသင်းက2ခုရှင်ကလည်း2021နှစ်စက်တခုနှစ်တုန်းကချန်ပီယံလိမှာပိုးဆွဲစေခဲ့တဲ့ခိုင်ဟာဗာပဲဖြစ်ပြီးတော့အချိန်ပေါ်မှာပဲသွင်းယူသွားနိုင်ခဲ့တာလေဖြစ်တယ်ချယ်စီအသင်းပိုင်ရှင်ရိုမန်အေဗရာမိုဗစ်
ဒီနေ့ချန်ပီယံလိဂ်ဖလားနှစ်ကြိမ်ယူရိုပါလိဂ်ချန်ပီယံနှစ်ကြိမ်နဲ့ပရီးမီယာလိဂ်မှာ၅ကြိမ်ချန်ပီယံဖြစ်ပြီးအောင်မြင်ဆုံးဖြစ်သွားခဲ့တဲ့ရိုမန်အေဗရာမိုဗစ်အတွက်တော့19နှစ်အပြည့်မှာပဲချယ်စီအသင်းဟာဆူပလာတွေရနိုင်မယ်ဆူပလာတွေအားလုံးကိုရရှုသွားနိုင်ခဲ့တာလေဖြစ်တယ်ချယ်စီအသင်းအတွက်အနိုင်ကိုရှင်ခိုင်ဟာဗက်ကလည်းလွန်ခဲ့တဲ့17ဒုံကလီယိုမက်ဆီတ
ချစ်စီအသင်းဘက်ကတော့လက်ရှိမှာဒါအပြောင်းအရွှေ့ကိုပြန်ကြည့်ရင်သူတို့ရဲ့နောက်ခံလူတွေကအသင်းကထွက်ခွာပွဲရှိနေတဲ့အတွက်ကြောင့် Adam Webster ကိုလိုချင်တယ်ဒီကစားမကချစ်စီအသင်းကလိုက်နေသလိုပြီးခဲ့တဲ့လတွင်းကလည်း Newcastle အပါအဝင်ထိပ်တန်းကလပ်တွေကလိုက်တယ် Daily Mirror ရဲ့အဆိုအရချစ်စီဘက်ကလိုချင်တယ်လိုချင်တဲ့အဓိကအချက်က Antonio Rudiger ပဲဖြစ်ဖြစ် Andre Christensen ပဲဖြစ်ဖြစ်ထွက်ခွာသွားရင်အစားထိုးနိုင်ဖို့အတွက် Brighton ရဲ့နောက်ခံလူကိုလိုချင်တယ်လို့ဖော်ပြထားတယ်ဘိုင်မြူနစ်တင်းကလည်းသူတို့နဲ့စာချုပ်သက်တမ်းကုံဆုံးတော့မယ်ကွင်းလက်ကစားမှာထလီဆိုကိုသက်တမ်းတိုးဖို့ကမ်းလှမ်းထားတယ်သူပြင်ဘိုင်ယန်တင်းတောင်ရှိသူတွေကရာသီကုန်မှာစာချုပ်သက်တမ်းကုံဆုံးတော့မယ်ပြင်သစ်ကွင်းလက်ကစားမှာကိုသက်တမ်းထပ်တိုးဖို့ကမ်းလှမ်းထားကြောင်းနဲ့ကစားမဘက်ကတော့သူ့ရဲ့စာချုပ်သစ်အတွက်စဉ်းစားနေစေဖြစ်သလို28နှစ်ရွယ်ရှိတဲ့ကစားမကိုနွေရာသီမှာအလွတ်နဲ့လိုချင်တဲ့သူတွေကအများကြီးလို့ဆိုတာပါရီယယ်မက်ဒရစ်အသင်းကလည်းသူတို့အသင်းရဲ့ကွင်းလက်လူကာလို့ကက်ဆမီရိုကိုလာမယ့်ရာသီမှာရောက်ထုတ်ဖို့စဉ်းစားထားတယ်လို့ဆိုတဲ့ကက်ဆမီရိုဟာရီယယ်မက်ဒရစ်ရဲ့အဓိကအရေးပါသူတစ်ယောက်ဖြစ်ပေမဲ့နွေရာသီမှာဟာလန်ရဲ့အမ်ဘပ်ပေအပါအဝင်ထိပ်တန်းအဆင့်ရှိတဲ့ကစားမအသစ်တွေကိုခေါ်ယူရမှာငွေကြေးပိုင်းဆိုင်ရာလိုအပ်လာနိုင်တဲ့အတွက်ကက်ဆမီရိုကိုရောင်းထုတ်ဖို့စိတ်ဝင်စားနေပြီးတော့ NSU ရဲ့အဆိုအရပဲရစ်စင်ဂျာမိန်ကလည်းကက်ဆမီရိုရဲ့အခြေအနေကိုစောင့်ကြည့်လျက်ရှိတယ်လို့ဆိုတဲ့ဘာဆိုနာအသင်းရဲ့နီးပြဂျေဗီဟနန်ဒက်ကတော့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မယ့်စာချုပ်ရောဘတ်တိုကိုသက်တမ်းတိုးပေးဖို့အသင်းတောင်းရှိသူတွေကိုတောင်းဆိုလိုက်တယ်စာချုပ်ရောဘတ်တိုဟာဘာဆိုနာအသင်းကိုကစားမပွား14နှစ်တည်းကရောက်ရှိလာခဲ့တာဖြစ်ပြီးတော့ဇာဗီကတော့စာချုပ်ရောဘတ်တိုကိုသက်တမ်းတိုးဖို့အသင်းတောင်းရှိသူတွေကိုတောင်းဆိုထားတာလည်းဖြစ်ပါတယ်ဘာဆိုနာကခေါ်ဖို့စိတ်ဝင်စားနေတဲ့ AC Milan ရဲ့ကွင်းလေကစားမ Frank Cassie ကလက်ရှိအခြေအနေအရသူဟာ Catalan Club ကိုပြောင်းရွှေ့ဖို့နှိစက်နေတယ်လို့ဆိုပါတယ် Frank Cassie ဟာလက်ရှိမှာ25နှစ်ပဲရှိတယ်စာချုပ်သက်တမ်းကုန်ဆုံးလို့ Barcelona ကိုပြောင်းရွှေ့ဖို့စဉ်းစားနေတယ်လို့သူ့ကိုလူချင်းတဲ့ Club တွေအများကြီးတဲကနေ Catalan Club နဲ့အကျိုးသဘောတူညီမှုရနိုင်ပွဲရှိတယ်လို့ Italy Media တွေမှာဖော်ပြထားတာလည်းရှိတယ် Manchester City အသင်းကလည်း Norwich City ကို 4-0 ပြတ်တဲ့နိုင်တဲ့ပွဲမှာအဓိကတောင်းမကစားမ Raheem Sterling hattrick ရခဲ့တယ်။ဒါဟာ Raheem Sterling အတွက်တော့ Premier League မှာ5ချိန်ပြောင်း hattrick ရခဲ့တာပါ။ဘုံမောက်ဘက်ကို hattrick တစ်ချိန်၊ Watford ကိုတစ်ချိန်၊ West Ham ကိုတစ်ချိန်၊ Brighton ကိုတစ်ချိန်နဲ့ Norwich City ကိုတစ်ချိန် hattrick 5ချိန်မြောက်တွင်းယူနိုင်ခဲ့တာလည်းဖြစ်တယ်။ Man City အသင်းကတော့ Borussia Dortmund ရဲ့တိုက်စင်မှု Haaland ကိုခေါ်ယူဖို့ရည်ပန်းအစားဆုံးဖြစ်လာတယ်လို့ဆိုတဲ့အထူးပြင် Haaland ရဲ့ parking ကိုယ်တိုင်ကသူ့ရဲ့သားဖြစ်သူကိုသူ့ရဲ့ club home ဖြစ်တဲ့ Manchester City ကိုပဲပြောင်းရွှေ့ကစားဖို့တိုက်တွန်းထားလို့21နှစ်အရွယ်ရှိတဲ့ Norway တိုက်စင်မှုကိုယ်တိုင်ကအသင်းကပြောင်းရွှေ့ဖို့ပြင်ဆင်နေတဲ့အချိန်မှာ Haaland အနေနဲ့ Manchester City ကိုရွေးချယ်သွားနိုင်ပွဲရှိတယ်ဆိုပြီးဖော်ပြထားပါတယ် Arsenal အသင်းရဲ့နီးပြ
Atetagale, Lungexamale, Bakayu Sakaku, the Tan Tubuga through ye Namati Pitelu Sutabare, Sakaga Sajo the Tan Kosombo, the town is a lady, Jani de Mele, Taidangla de Pite, Mansirine, Lebabu Pawe, Uyopa Clati, Janga, Iaulu, Sakaku, the Tan Tunabu season in Dale Pite, Asne the Yen, Disney writer, Edugado, Friodinago, Nachatare, Lucas Torreira Gule, Yang Chabu, Pisinide, Napajaba, Lucas Torreira Gu, Yadi Goma, Juro Sangatane, Yang Chabu, the board to Nimugo, a song that Bido, Majami Chinumabe, a Pian Shui, Pipuku, Pilo Tani, Lusu Tabade, Lucas Torreira Ga, Dinia, the city in Ma, Buenase, Pound Gazaku, Yabido, Tunine, a council bones and Pianyani, the Lusure, Manchester United, Athene, Nibia, Ranya Gado, Africa Gatoyare, the Pama, Balinet, the Ye, Tom Danet, the Jagged Chima, through Dimbaka, Yaswa, Tutapu, Ludi, the Luduga, Winkan Lighty, to be run. Antonio Condega, Troye, Quinle, Gama, Pietro, Leshima, now can be Kazani, the everything at Hapitana, Yani Daga, through to a Tegu, social mu Pietelu, Sode, Dayaga, who did work as a poison lemma paslo, Lame poison in Malay Matija chain, Daya, Tongo, social Daga, Tornaye, Kansipango, Tegu, Suwasi, the Chinimu Pietelu, Duga, Winkan Tabade, Tornaye, Tao Magzama, Lucas Muragado, the spur of Dinga, Napaima, Zeta Yalati, Sobido, Mati Yoda, to be now. So, Napuese, Premier Lima, Shonge, Dari, De Patalu, Antonio Contiga, Tota, Tonibido, Tornan Gramari, Nene, Leshi Chinigani, Yon Tuapu, Yaswa, Lu Ate, Subido, Duga, Piocha, Tabido, Spur, Dimbeka, Leshi Yaletigu, Antonio Contanga, Totoligu, Saint Pierre, Shilu, Subade, Paris Saint Jamie, Tinye, Naukan Lu Saju, Ramos, Ne, Nimarugaro, Chamelipia, and Web Babu Matijabe, Pinide, Riamadris, so ye, Karen Banzima, Tanya Pianaga, Matija. ตะพัดมาเลยนอกคันลูมันดีก็เลยไม่เตจาดรุตรุเนี่ยวล้วยฉ่อป่วยชื่อไอ้เฉิงรีก็บันซีมาเยทัญญาปยัตนาโกอสวนกုံเปลี่ยนก้าวไหนปูเหมี่ยวเล่นนี้เสร็จผิดเดเปียจีติงก็ซาจูรัมโบสก็ตีจาบ่าวล้วยฉ่อมาผิดไปเมเนมานีเนเรมตรีเนกซาเมแชมเปี้ยนลีกปฐมอโจป่วยกูรอเปลี่ยนปาไหนปูทีเบริสเกซีป่วยตาวชื่อตุริกาเหมี่ยวเล่นเลียชื่อเดลูพอปยาทาบาเดดาริก็เซวนซาเสียนอกซงยาอากซาตรินบ่าอะลงกูจีตุติมาเด0